OPPO Reno Series ကဲပါဒီ key တော့ကောက်ကြောင်းဆက်အစီအစဉ်လေးကိုလည်းစိတ်ဝင်စားလို့ပေါ့နော်ဒါကပုံမှန်ကရုပ်ရှင်ကားကြီးတွေပဲရိုက်နေကြဒီလိုမျိုး TV program တွေဒီလို series တွေတိတ်ရိုက်လေးရိုက်ထားလည်းမရှိဘူးအဲ့လိုမျိုးလည်းရိုက်ချင်တယ်အဲ့လိုလမ်းတို့နဲ့လည်းထိုးခေါက်ချင်တယ်အားကြောင့်လို့ဒါလက်ခံပြီးရိုက်ကူးပြသွားတာပြီးတော့သူတို့ရဲ့ဒီဇလန်းလေးကိုလည်းစိတ်ဝင်စားတယ်ပေါ့နော်အားကြောင့်ဟုတ်ကဲ့ပါသူတို့ဘက်ကကန်လှမ်းလို့ရှိရင်ဟိုကိုလိုချင်တာနဲ့ဒီလိုမျိုးတစ်ချက်ကြည့်ကြည့်ပြီးတော့လက်တွဲသင့်လက်တွဲပြီးလောက်သွားဖို့ရှိတာအဲလောလကားကြီးရိုက်ဖို့မရှိသေးဘူး။ဘာလို့ဒီနေ့ထဲမှာရိုက်မယ်လို့ပြောထားတာရှိတယ်။ဒါပေမဲ့တေချာအလုံးပြောပါမယ်။အဲအခုလောလောလလက်နေနေရအဲ့လိုဟိုဓာတ်ပုံ commercial တွေ TV commercial ပြီးလို့ရှင်ကွဲတက်လေးပေါ့နော်။အဲ့လိုမျိုးလေးရိုက်ဖြစ်တာပဲဖြစ်တာများပါတယ်။အခက်ခဲရတော့ तू ကဟိုဘာပြောမလဲ။ခီးသွားရင်လည်းဒါရိုက်သွားတာဆိုတော့ပေါ့နော်။သွားတဲ့နေရာတိုင်းမှာဟိုတဲခုကံမရှိဘူးဟိုတယ်မရှိဘောเนาะမရှိတဲ့ခါကျအမကျွန်းပေါ်မှာလိုက်တယ်ဆိုရင်ကျွန်းပေါ်မှာနေစရာမရှိတဲ့ခါကျအဲ့လိုတက်နေပါထိုးပြီးနေရအယောက်ျားလေးတွေကတိတ်အခက်ခဲမရှိဘူးဆိုပေမဲ့ကျွန်တော်တို့လိုမင်းကလေးတွေအတွက်ကကြာတော့ဒါနည်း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 တော့အခက်ခဲရှိရပါဘောเนาะအင်းကြီးလဲရပြူရတာအဲ့အချိန်မှာအရန်နွေရသည်ဆိုအရန်ပူနေရအင်းကြီးတစ်ထဲလဲဖို့အရန်ချိန်ယူရအဲ့လိုမျိုးလေးပေါ့ပြီးလို့ရှိရင်ရေချိုးကန်းဆိုလဲရေချိုးကန်းတိတ်တတ်မရှိဘူးအဲ့လိုဒီတာလပတ်ကြီးကာထားတဲ့အဲ့ထဲမှာရေချိုးရတယ်ခါလေးမှောင်မဲနေပြီရှူတက်ပြီးရဲ့ချိန်ကတော့ကြာတာမှောင်မဲနေအဲ့မှောင်မဲတဲ့ထဲမှာပဲဖုန်းကြီးလေးထုံးပြီးအဲ့လိုချိုးရပါဘောနော်အဲ့လိုခက်ခဲလေးရှင်တော့အိမ်နာတွေပါတွေကလည်းအဝေးမှာဆော့ညာရင်ညာအပေါ်ပါသွားခြင်းနဲ့ဆိုလို့ရှင်လည်းအဲ့လိုဓာမီတစ်လုံးယူသွားဘယ်ချိန်ဘယ်နာဘယ်အကောင်ထွက်လာမလဲဆိုအဲ့လိုမျိုးလေးစိုးရိမ်သွားတာဘောနော်အဲ့လိုမျိုးအခက်ခဲလေးကရှိပါတယ်ဒါပေမဲ့လည်းဒီဟီးစင်လေးကအားလုံးစစ်စစ်လုံးနဲ့ဘာဖြစ်အောင်နဲ့ပြီးတော့ပျော်စရာဟီးစင်လေးတစ်ခုဖြစ်ခဲ့ပါမမရထရိုက်တာလက်စွပြောက်သွားတယ်ပြီးလို့ရှိရင်အဲ့ဒီတောလန်ပေါ့နော်ကျွန်တော်ဒီအဲတောင်မြင်မှာရိုက်ပြီးတော့ဒီတဲမဲ့နေရာပြန်ဖို့အတွက်ဒီတောင်ဘက်ကနေပတ်သွားအဝေးဖြစ်နေအဲတောလန်နေဖြတ်တာပေါ့နော်အဲပုံမှန်ဆိုလို့ရှိရင်အဲ့ရလူတွေတောင်မှဒီတောလန်ကိုဖြတ်ပြီးတော့မသွားရဲချာဘူးဆိုတော့မြင်ရဲစင်တာနဲ့ကိုယ်အဲ့လိုတောလန်ကိုဖြတ်ပြီးသွားတာပေါ့နော်အရင်လည်းကြောက်ဖို့ကောင်းတယ်အဲ့လိုမျိုးလေးပေါ့ကိုယ်ကလည်းအရင်တည်းကြောက်တတ်တာဆိုတော့လေအဲ့လိုမျိုးလေးအခက်အခဲလေးတော့ရှိရပါတော့